ဒီနေ့တော့ကျွန်တော်တို့ဘာလုပ်မလဲဆိုခရစ်စမတ်အကြောင်းကိုကျွန်တော်မပြောခင်ပါခရစ်စမတ်နဲ့ပတ်သက်တဲ့ကျမ်းပိုက်ကလေးတွေကိုကျွန်တော်တို့အတူတကွဖတ်ကြမယ်နော်အဲ့တော့အဝါရောင် yellow ဆိုရင်ဆရာဖတ်မယ်အဖြူဆိုရင်အားလုံးဖတ်မယ်နော်အလှည့်ကြနော်โอเคစရအောင်ကျွန်တော်မတည့်ရပြဖန်ကောင်းမထင်နဲ့နော်နည်းနည်းတက်ချက်သွားအောင်တခါကဲအားလုံးမတည့်ရအောင်ယေရှုခရစ်သည်ဖွားမြင်ခြင်းကိုခံတော်မူသောအကြောင်းအရာဟုမူကားမေတော်မာရိသည်ယောသန်နှင့်ထိမ်းမြားဆောင်နှင်း၍မရှက်တင်မီတွင်တန်ရှင်းသောဝိညာဉ်တော်ကြောင့်ပရိသေရီဆွဲနေ၏ထို့သောကြံစီ၍နေစဉ်တွင်အိမ်မက်ကိုမြင်ရသည်မှာထာဝရဘုရား၏ကောင်းကင်တမန်သည်ထင်ရှား၍ဒါဝိအမျိုးယောသပ်သင်ခင်ပွန်းမာရိကိုထိမ့်သိမ်းရမည်အခွင့်ကိုမစိုးရိမ်နှင့်ဤပရိသေရီသည်တန်ရှင်းသောဝိညာဉ်တော်ကြောင့်ဖြစ်၏ထိုအကြောင်းအရာမူကားထာဝရဘုရားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံမည်အကြောင်းတည်းထိုအခါတနိုင်ငံလုံးကိုစည်ရင်ယူစေခြင်းကကဲတာဘုရင်ဩဂုတ်တုသည်အမိန့်တော်ရှိကိုရေနိသည်ရှုရိပြည်၌မြေဝင်ဖြစ်စဉ်တွင်ဤပထမစည်ရင်ယူခြင်းဖြစ်သည်ထိုအခါမာရိသည်ပရိသေရီအရင်မှရှိဗက်လင်မြို့၌နေစဉ်ရှိနေစဉ်ဖွားအံ့သောနေလစေလင်သားဦးကိုမြင်၍အဝတ်နှင့်ပတ်ရပြီးမှဧည့်သည်တဲခိုရာဇရက်၌သူတို့နေစရာမရှိသောကြောင့်သူငယ်ကိုနွားစကွက်၌တိတ်ထားလေ၏ကောင်းကင်တမန်ကလည်းကြောက်ရွံ့ခြင်းမရှိကြနှင့်လူအပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကိုငါသည်တင်တို့အားကြားပြောရ၏ယနေ့တွင်ဒါဝိမြို့၌သခင်ခရစ်တော်တည်ဟုသောကယ်တင်သောရှင်သည်တင်တို့ဖို့လို့ငါဖွားမြင်ခြင်းကိုခံတော်မူပြီထိုစကားကိုကြားလျင်ဟေရုမင်းကြီးသည်ယေရုရှလင်မြို့သူမြို့သားနှင့်တကွစိတ်ပူပန်ခြင်းသို့ရောက်သဖြင့်ယေဘရဟိအကြီးတို့နှင့်လူတို့တွင်ကြံပြုစရာရှိသမျှတို့ကိုစုဝေးစေ၍ခရစ်တော်ကိုဘယ်အရမှမွေးဖွားမြင်လိမ့်မည်နည်းဟုမေးတော်မူ၏
ရှိတို့ကိုမထင်မရှားခေါ်၍ကျေပေါ်ထွန်းသောအချိန်ကာလကိုစိတ်မေးမြန်းပြီးမှတင်တို့သွား၍ထိုတငယ်ကိုစ조사ရှာကြပါတွေ့လင်ငါထံသို့ပြန်လာ၍ငါလည်းထိုတငယ်ကိုဖူးတွေ့ပူဇော်ရအောင်ကြားပြောကြပါဟုမှားထားတော်မူလျက်ဘယ်လင်မြို့သို့စေလွတ်လေ၏အိမ်မက်တွင်ဟေရုမင်းကြီးထံသို့မပြန်ရမည်အကြောင်းဗျာဒိတ်တော်ကိုရ၍အခြားသောလမ်းဖြင့်မိမိတို့အိမ်သို့ပြန်သွားကြ၏ထိုသူတို့သွားပြီးနောက်ယောသတ်သည်အိမ်မက်ကိုမြင်သည်မှာထာဝရဘုရား၏ကောင်းကင်တမန်သည်ထင်ရှား၍တင်ထလော့မေတော်နှင့်သူငယ်တော်ကိုဆောင်ယူပြီးလျှင်အေဂုတ်တို့ပြည်သို့ပြေး၍တဖန်ငါပြောဆိုသည့်တိုင်အောင်ထိုပြည်၌နေလော့ဟေရိုမင်းကြီးသည်သူငယ်တော်ကိုတတ်အံ့သောငါရှာလိမ့်မည်ဟုဆိုလေ၏ထိုအခါယောသတ်သည်ထား၍မေတော်နှင့်သူငယ်တော်ကိုညအချိန်၌ဆောင်ယူပြီးလျှင်အေဂုတ်တို့ပြည်သို့ထွက်သွား၍ဟေရိုမင်းကြီးအနှိမ့်ဆရောက်သည့်တိုင်အောင်ထိုပြည်အဲ့ဒါအားလုံးဖတ်မယ်ထိုအခါယောသတ်သည်ထား၍မေတော်နှင့်သူငယ်တော်ကိုညအချိန်၌ဆောင်ယူပြီးလျှင်အေဂုတ်တုပြည်သို့ထွက်သွား၍ဟေရုမင်းကြီးအနှိမ့်ဆရောက်သည့်တိုင်အောင်ထိုပြည်၌နေလေ၏ဤအကြောင်းအရာကငါသားကိုအေဂုတ်တုပြည်မှပြန်ခေါ်ခဲ့ပြီဟုထာဝရဘုရားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံရဲ့အကြောင်းတည်းရောက်တိုင်းဘုရားရှင်ကောင်းချီးပေးပါစေအာမင်အားလုံးတိုင်နိုင်ပါပြီကဲဒီနေ့ကျွန်တော်နည်းနည်းလိုရင်းတိုရှင်းလေးနဲ့ခရစ်စမတ်အကြောင်းလေးပြောပြချင်တယ်။နောက်ကျွန်တော်တို့ဒီမှာနောက်ကိုဒေးဗစ်လည်းရောက်လာတဲ့အတွက်ကြောင့်မလို့ရန်ဆင်ပြေပါတယ်။ကျွန်တော်လည်းသူဝေမျှချင်တာလည်းအတော်ပဲဘုရားရှင်အလိုတော်ရှိတယ်။အဲ့တော့ခရစ်စမတ်ဆိုတာဘာလဲဆိုတာကျွန်တော်သိပြီ။ခရစ်စမတ်အဲ့တော့ပထမဆုံးဘယ်နည်းကျွန်တော်စမယ်။ What is a Christmas? Christmas ဆိုတာကျွန်တော်တို့ဘယ်လိုပြောလဲ Annual festival celebrating Christ's birth held on December 25. Okay. Area nupatema pagan festival. Pagan tatana pa luri lebe December nasengama. Tropwelo de alitashi. Tajon luria the chop purely. Kamiaro ye Christmas ha. Tekero. Oh, mayonji do de. Tatana party. ကိုးကွယ်တဲ့ပွဲလုပ်တဲ့ရက်ကိုခရိယန်တွေကအတူယူထားတာလို့ပြောတာတွေခင်ဗျားတို့ကြားဘူးလိမ့်မယ်ဒီနေရာမှာကျွန်တော်ပြောချင်ပါတယ်ဟုတ်တယ်ရက်တိုက်ဆိုင်လို့ဖြစ်တယ်ဆိုတာမှတ်ထားပါ coincidence it is just a coincidence not the Christians are borrowing the habit or the celebration or the festival of the pagan အဲ့ဒါလေးကိုကျွန်တော်ပြောချင်တယ်နောက်ပြီးတော့Christmas ကျွန်တော်တို့ကကျင်းပတာဟာသခင်ယေရှုရဲ့မွေးနေ့အတွက်ကျွန်တော်တို့ကျင်းပတာဖြစ်တယ်เนาะအဲ့ဒါဘယ်လိုလဲဆိုတော့တစ်ချက်စီကျွန်တော်ပြောပြမယ် The days of Christmas အခုရက် Christmas နေ့နဲ့ပတ်သက်ပြီးတော့ကျွန်တော်ပြဿနာအများအားရှိတတ်ပါတယ်เนาะ25မှာမဟုတ်ဘူးမှားတယ် January မှာဖြစ်တယ်ဘာဖြစ်လဲညာဖြစ်တယ်เนาะခရိယန်တွေထဲမှာလည်းမတူတာတွေရှိတယ်အဲ့ဒီပြဿနာကိုကျွန်တော်နည်းနည်းရှင်းပြမယ်တူတူလေးနဲ့ပထမဆုံး December 25လို့သူတို့တွက်နိုင်တာဟာ March လ25ရက်နေ့မှာမာရိကသခင်ယေရှုကိုဝန်ဆလွယ်တာဖြစ်တယ်။ကောင်းကင်တမန်တွေကမာရိစီမှာတင်သားယောက်ျားကိုဖွားမြင်မယ်လို့ပြောတဲ့အချိန်ဒီမတ်လ25ရက်နေ့ဖြစ်တယ်။အဲ့တော့
Mala nase ngani twelai me solution nase March, April, May, June, July, August, September, October, November, December. Kola no? Kola lue se la mui mula. Ero kola so takin sho piatikin taso nene soso mui bulu rabo. Se la msao no bu. Era chomolo masla nase ngani twelai de kacharo. Kola pire December nase ngama mui me sora twelu yare. Ako sayo ma chalo twechala mula kalitia ma mito media ma kuwan sound so beni ma kuwan sound so beni ma mui me so twelu yare. Tony la gaombe kare dogo marika masla nase ngaya ne ma lue thare twechao mulo. December nase ngama mui me so chopro ako ke luri so twelu yare. Taba pa no? Era chamo Christmas ko chano yu yara phite so la le pyo chane. Naw ka Christmas pwe ro ai Dios aga chano ne font ne wa phit do no. Kesa msi bu. December 25မှာကျွန်တော်တို့ကျူစာတမီကီ win in what အဖတဲဆွန်မြေခလာစကောChristmas မီတော့စတင်တနေ့တဲ့ Christmas နေ့က December 25မှန်သလားမမှန်ဘူးလားတချို့ပြောနော်25မဟုတ်ဘူးဟုတ်တယ်အဲ့တော့တချို့ပြောကြတယ်ကျွန်တော်နေဖျားပေါ့နော် Sun God ဒီယောမရဲ့ Sun God ကိုသူတို့ကလေ့ဟိုဒီကိုးကွယ်တဲ့နေ့ကိုခရိယန်တွေကအတုအယူမှလောက်တာလို့တချို့ကပြောကြတယ်ဒါပေမဲ့မဟုတ်ဘူးအဲ့ဒါတိုက်ဆိုင်မှုဆိုတော့ကျွန်တော်ပြောပြပြီနော်အဲ့တော့နေနဲ့ဖျားကိုကိုးကွယ်တဲ့နေ့ဟာဖြစ်တော်လဲပဲနော်အတုယူတာမဟုတ်ဘူးဆိုတာသိချင်တယ်နောက်တစ်ခုကျွန်တော်ဆက်သွားမယ်နော်ဟိုက်နောက်တစ်ခါသခင်ယေရှုကိုမွေးတဲ့ချိန်ကတွက်လိုက်တဲ့အခါ BC4 တော့မဟုတ် BC5 BC ဆိုတော့အများအနေဖြစ်ဖြစ်ရော့သွားတာနော်ရော့သွားလာပဲယေရှုလည်းမွေးတာနဲ့တခါ BC ကုန်သွားပြီးတော့ AD စလာတာဖြစ်တယ်အဲ့တော့ BC 4ခုမဟုတ်ရင်တော့မှ BC 5ခုမှာမွေးဖွားမယ်အများကတော့5ခုကိုပူကြိုက်တယ်ဘာကြောင့်လဲဆိုတော့ BC 4မှာ Herod the Great Herod မင်းကြီးက BC 4မှာတည်သွားတဲ့အတွက်ကြောင့်မလို့ Herod မင်းကြီးကမတည်ခင်မှာဖြစ်လောက်တယ်ဆိုတော့ BC 5မှာယေရှုကမွေးတာဖြစ်နိုင်တယ်ပေါ့နော်နောက်တစ်ခါဒီအဲ့ဒီ Tiberius ရှင်ဘုရင်တော့ Tiberius ရှင်ဘုရင်ကြီးမဟုတ်အဲ့ဒါ Augustus ရှင်ဘုရင်နန်းစာနဲ့28ရက်နေ့မှာမွေးတယ်နောက် Tiberius ဘုရင်ကြီးရဲ့16နှစ်မြောက်မှာအသက်ခံရတယ်အဲ့တော့မွေးနှစ်ကိုတာတိအဲ့ဒီမှာသူတည်တဲ့နေ့ကိုတော့တိကျသူတို့တည်တယ်မွေးနေ့ကိုတော့ဘယ်သူကမှမမှတ်ထားဘူးမွေးနေ့ကိုသာတည်တယ်မွေးလကိုရက်ကိုမသိဘူးဘာကြောင့်ဖြစ်မလဲကဲပြန်သွားမယ်ကျွန်တော်တို့ကဓမ္မသစ်ကျမ်းကိုကြည့်လိုက်တဲ့အခါမှာယေရှုမွေးဖွားတာကိုပဲပြောမှရက်ကိုမပြောဘူးအသေးခံတော်မူတဲ့ရက်ပဲတိကျပါတယ်ဒါဘာကြောင့်မလို့လဲကျွန်တော်ပြောပြမယ်နော်သခင်ယေရှုမွေးတဲ့ပတ်ဝန်းကျင်တုန်းကဂျူးလူမျိုးတွေကဘယ်တော့မှမွေးနေ့ပွဲတော့မကျင်းပဘူးအဲ့ဒါမှတ်ထားပါဘာဖြစ်လို့လဲမွေးနေ့ကျင်းပတဲ့ထုံးစံဟာတခြားသာသနာပတွေရဲ့ထုံးစံဖြစ်နေတယ်ဥပမာဆိုပါစို့ဖာရောမင်းကြီးရဲ့သူ့ရဲ့မွေးနေ့မှာဖာရောမင်းကြီးပွဲလုပ်တယ်ဖာရောကဘာလဲအီဂျစ်မဟုတ်လားအဲ့တော့ဂျူးလူမျိုးယာဝဲဘုရားတို့မကိုးကွယ်ဘူးထိုနည်း၎င်းပဲကျမ်းစာထဲမှာကြည်ပါမွေးနေ့ကျင်းပတဲ့လူတွေအကြောင်းကိုပါတိုင်းသူတို့ဒီဂျူးလူမျိုးမဟုတ်ကြဘူးတခင်ယေရှုရဲ့ခေတ်အထက်အောင်ဂျူးဘာသာကလွယ်မှုမှာခရစ်တော်ပြီးမှသာခရိယန်ဆိုတာဖြစ်လာမှာ哦အဲ့တော့ဂျူးတွေကနေမွေးဖွားလာတဲ့ဒီခရိယန်တွေမှာလည်းပဲမွေးတဲ့နေ့ကိုအဓိကသူတို့မထားဘူးဒါကြောင့်မလို့မှတ်ထားပါဘာဖြစ်လို့ဒီတမန်ကျမ်းစာရေးတဲ့လူတွေကတခင်ယေရှုမွေးတဲ့နေ့ကိုအတိအကျမရေးတာလဲ
ဆိုရင်မွေးတဲ့နေ့ကိုအတိအကျသူတို့ကမရေးတာကနံပါတ်1သူတို့ကမွေးနေ့ကျင်းပတဲ့အစဉ်လာမရှိဘူးနံပါတ်1နော်နံပါတ်2ဒီသခင်ယေရှုဟာတကယ်ဘုရားဖြစ်မယ်ဆိုဘယ်သူမှမယုံသေးဘူးရှင်ပြန်ထမြောက်တဲ့အခါမှယုံတာသခင်ယေရှုကိုနော်မှတ်ထားသခင်ယေရှုရဲ့တပည့်တွေတောင်မှနောက်ဆုံးအဖမ်းခံပြီးတော့ကားလိုက်အသက်ခံရတဲ့ကအကုန်ထွက်ပြေးသွားကြတယ်ဘာကြောင့်လဲအော်ငါတို့လိုက်တဲ့လူဟာငါတို့ရဲ့ဆရာတော်ကြီးကဖျားမှတ်လို့လိုက်တာဖျားမဟုတ်ဘူးသူများတတ်လို့တေးတာပဲလို့အားလုံးစိတ်တကြမှပေတရုတို့ဖွဲ့စဉ်ငါးများဖို့ငါးဖမ်းဖို့အတွက်ဂါလိလဲကိုပြန်သွားပြီအဲ့လောက်ထိအောင်ဖြစ်တာသို့တော့3 ရက်မြောက်မှာရှင်ပြန်ထမြောက်တော့ကိုသူတို့ကိုယ်တိုင်မြင်တဲ့အခါကျမှဟာဖျားပဲဆိုအဲ့ကြမှသာလင်းသခင်ယေရှုကိုဂယုဆိုင်လာကြတယ်အဲ့ဒီမတိုင်ခင်မှာဂယုမဆိုင်တဲ့အတွက်ကြောင့်သူတို့ဂယုမဆိုင်တဲ့လူတယောက်မွေးတဲ့နေ့ကိုဘယ်သူကမှလည်းဂယုမဆိုင်တာလည်းဖြစ်တယ်ရှင်ပြန်ထမြောက်တဲ့အခါကျမှအိုးဘယ်လိုပါလိမ့်ဆိုမှငါတို့ကဂယုမစားမိဘူးတကယ်ဘုရားဖြစ်နေပါလားအဲ့ကြမှပဲသူ့ရဲ့မွေးနေ့တွေကိုပြန်ရှာကြတာပြန်လေ့လာကြတာအဲ့ဒါကြောင့်တမန်ကျမ်းစာရေးတဲ့လူတွေကသူ့ရဲ့မွေးနေ့ကိုဂယုစိုက်ပြီးတော့မရေးတာဟာအဲ့ဒါကြောင့်ဖြစ်တယ်ဆိုတော့လေကျွန်တော်တို့နားလည်ဖို့လိုတယ်နော်ကဲအဲ့ဒီတော့ဒီမှာ Tertullian ဆိုတာကအသင်းတော်ဖခင်ကြီးပေါ့နော်အရင်ဆုံးယုံကြည်သူတွေဟာယုံကြည်သူဖခင်ကြီးအခုခေတ်စကားနဲ့ဆိုရင်ပါစတာကြီးပေါ့နော်အဲ့ဒါ तू က AD 160ပတ်ဝန်းကျင်မှာ तू ခက်မွေးတယ်125အထိပေါ့နော်သူကနေဘာပြောလဲဆိုတော့သခင်ယေရှုအသေးခံတဲ့နေ့ဒီNisan 14 Nisan ဆိုတာဂျူးလူမျိုးတွေရဲ့ calendar ကိုပြောတာဂျူးလူမျိုးတွေရဲ့ပြက်ကတိန်နော်အဲ့ဒီမှာNisan 14ကိုသူတို့တွက်လိုက်တဲ့အခါမှာကျွန်တော်ရဲ့ calendar နော် Gregorian calendar အခုကျွန်တော်သုံးတဲ့ဥစ္စာ Gregorian calendar အရယောမပြက်ကတိန်မှာသူကဒီမေလ25ရက်ဖြစ်တယ်မေလ25ရက်ဖြစ်တယ်ပြီးတော့မတ်လ25ဟာခရစ်တော်လူစားတိခံရတဲ့နေ့ကျွန်တော်ပြောပြီးပြီနော်နောက်အောင်စရာကောင်းတာကတကယ်ရွှတ်မတ်လ25မှာကိုဝန်ဆလွယ်ပြီးတော့မတ်လ25မှာပဲတင်းချိုင်းကိုမြုပ်တဲ့နေ့ဖြစ်နေတယ်အသေးခံတဲ့နေ့တကယ်ထူးဆန်းတယ်နော်မတ်လ25မှာမာရိရဲ့ဗိုက်ထဲကိုဝင်တယ်အော်မတ်လ25မှာပဲအသက်ခံရပြီးတော့ကူထဲမှာအမြုပ်ခံရတယ်နောက်တချို့ကပြောကြတယ်ဒါသူတို့ဒီအဲ့ဒါတော့ထားလိုက်ပါလိုက်ကျွန်တော်ခက်မြင်မြင်လေးသွားမယ်နော်အဲ့ကြောင့်ယေရှုဟာမတ်လ25မှာလူစားတိခံယူတယ်နောက်ပြီးတော့ဒီဇင်ဘာ25မှာဖွားမြင်တယ်AD 330ခုနှစ်မှာ Constantine ယောမဘုရင် emperor ပေါ့နော် Roman Emperor Constantine became a Christian in AD 336အဲ့ဒီ336 AD မှာ Constantine ကခရစ်ယာန်ဖြစ်တဲ့အခါကျတော့ခရစ်ယာန်တွေတုံးနေပြီးသားဖြစ်တဲ့ဒီဇင်ဘာ25မှာခရစ်စမတ်လုပ်တာကိုဘုရင်အမိန့်နဲ့အတည်ပြုတ်လိုက်တယ်ကဲယောမအင်ပါယာမှာရှိတဲ့လူတွေအားလုံးဘုရင်ကြီးအမိန့်ကထုတ်လိုက်တယ်ဒီဇင်ဘာ25မှာခရစ်တော်ရဲ့မွေးနေ့ခရစ်စမတ်ဒီဇင်ဘာကိုကျင်းပရမယ်ခရစ်စမတ်နေ့ကျင်းပရမယ်လို့သူအမိန့်ထုတ်လိုက်တယ်ဆိုတော့အတည်ဖြစ်သွားတယ်ဒါကနိုင်ငံရေးဘက်ကနေအော်မကြခင်မှာပဲဒီကျွန်တော်တို့ Pope Julius the First နော်ပုပ်ယဟန်မင်းကြီး Julius ပထမမြောက် Julius ရဲ့လက်ထက်မှာသူကတစ်ခါပြန်ပြီးတော့ဘာသာရေးအရာဒီဇင်ဘာ25ဟာခရစ်စမတ်နေ့ဖြစ်တယ်အဲ့ဒီနေ့မှာကျင်းပမယ်လို့သူကပြန်ပြီးတော့ဘာသာရေးဘက်ကနေအတီးပြုတ်မှကြီးညာလိုက်တယ်သဘောပေါက်လားသဘောပေါက်နော်လူတွေပြောလိုက်မှာခင်ဗျားတို့စာအုပ်ဘုရင်က Constantine ကသူလှုပ်လိုက်တဲ့အတွက်ကြောင့်ပဲ
ရင်မိန်နဲ့မင်းတို့လောက်တာပဲဘယ်သူမှမသိဘူးအဲ့လိုပြောချင်းပြောလိုက်မယ်နောက်တော့ကတချို့ကပြောမယ်တချို့ကပြောတာဒါပုတ်ရဟန်းမင်းကြီးလောက်တာပဲ RC ပုတ်ရဟန်းမင်းကြီးကနေပြောလိုက်တဲ့ဥစ္စာကိုခင်ဗျားတို့ဒီနေ့တည်းလုံနေတာပဲဟိုမှာ7 day တို့နော် Jehovah's Witness တို့တော့မျိုးတို့တော့တိုက်ကြတယ်အဲ့လိုမဟုတ်ဘူးပုတ်ရဟန်းမင်းကြီး Julius the First ကဒီဇင်ဘာ25မှာခရစ်မတ်ကျင်းပမယ်လို့သူ့ဟာသူကြေညာတာမဟုတ်ဘူးရှေ့ပြည်သားကိုအတီးပြုတ်တာတပတ်ပေါ့နော်ဖြည့်ရှင်းတတ်မလားကဲဟုတ်ပြီအဲ့တော့တခါပြန်သွားမယ်နော်နောက်ကျွန်တော်တို့ခရစ်မတ်က25ရက်နဲ့တခြားနေ့တွေမှာကျင်းပတဲ့ရက်တွေမတူရတဲ့အကြောင်းလေးကျွန်တော်ရှင်းပြမယ်ဘာဖြစ်လို့ခရိယန်ဖြစ်ပြီးတော့မတူရတယ်လဲအရင်တော့ခရိယန်ဆိုတာတယံသေးပဲရှိတယ်200မရှိဘူးနော်တယံသေးပဲရှိတယ်ဒါပေမဲ့ယောမအင်ပါယာကြီးနှစ်ချမ်းကွဲသွားတဲ့အခါအရှိယောမနဲ့အနောက်ယောမဆိုကွဲသွားတဲ့အခါကျတော့အရှိယောမမှာရှိတဲ့လူတွေကအရှိခရိယန်ဖြစ်သွားကြပြီးတော့အနောက်မှာရှိတဲ့လူတွေကအနောက်ခရိယန်ဖြစ်သွားတယ် Eastern Christian and Western Christian အဲ့တော့ Western Christian တွေကသူတို့ကိုသူတို့နာမည်ပေးလိုက်တယ်အနောက်ဘက်ကဖွဲ့တွေကငါတို့ဖွဲ့ကတော့ဘာပဲပြောပြော Catholic ဆိုတဲ့နာမည်ကိုယူမယ်ဆိုတော့ Catholic Church လို့သူတို့ပေးလိုက်တယ် Catholic ဆိုတာ Universal စကြာဝဠာကြီးကိုပြောချင်တာတကဘာလုံးနဲ့ဆိုင်တော့အတင်းတော်ဖြစ်တယ်လို့အနောက်ဘက်ကခရိယန်တွေကနာမည်ပေးလိုက်တယ်အရှိဘက်ကလည်းအားချက်မခံအာမခမည်းတော်ပဲလားကျုပ်တို့လည်းပေးမယ်ဆိုသူတို့က Orthodox လို့သူတို့နာမည်ပေးလိုက် Orthodox Church Orthodox ဆိုတာ Greek စကားနှစ်ခုကိုပေါင်းထားတာဖြစ်တယ် Orthos and Doxa Orthos ဆိုတာ right true Doxa ဆိုတာ doctrine belief အယုံကြည်အယူအဆအဲ့တော့စစ်မှန်သောယုံကြည်ခြင်းအသင်းတော်လို့သူတို့နာမည်ပေးတယ်အခုမှတ်ထားပါရုရှားမှာအများဆုံးရှိမယ်အဲ့ဒီ Orthodox Church တွေကဒီ Orthodox Church လည်းခရိယန်ပါပဲသို့တော့သူတို့က Greek စကားသုံးတယ် Greek calendar ကိုသုံးတယ်မှတ်ထားနော်သူတို့ Greek စကားကိုသုံးတယ်ဒါ Greek ပြက်ကတိ Greek ပြက်ကတိကိုသူတို့သုံးတယ်ဒီဘက်ကအနောက်ဘက်ကအဖွဲ့တွေက Latin စကားကိုပြောတယ် Latin စကားပြောပြီးတော့ calendar ကြတော့ Gregorian နော် Gregorian ခေါ်တဲ့ဒီ Roman အဲ့ဒီဥစ္စာကိုသူတို့သုံးတယ်မတူဘူး calendar မတူဘူးဆိုရင်ရက်တူနိုင်မလားမတူမလဲကျွန်တော်ဗမာပြည်ရဲ့ calendar နဲ့ဒီမှာနဲ့မတူတော့ဘူးအဲ့တော့အဲ့ဒါကိုသဘောပေါက်ပြီဆိုကျွန်တော်ခုရှင်းပြမယ်အဲ့တော့ဒီ Nisan ဆိုတာတော့ဂျူးပြက်ကလေးဒါကိုသူမသုံးတော့ဘူးအဲ့တော့အရှိဘက်က Eastern Church တွေက Greek ပြက်ကလေးဖြစ်တဲ့ Artemisos ကိုသူကသုံးတယ်ဒါကြောင့်မလို့တခင်ရှုမွေးဖွားတဲ့နေ့ကိုသူကတွက်လိုက်တဲ့အခါသူတို့ရဲ့ပြက်ကလေးအရာက14ရက်ကိုကြာသွားတယ် Nisan 14နဲ့တွားမှတူမှသူကလနဲ့တွက်ပဲယူလိုက်တယ်ဒါကြောင့်မလို့တခင်ယေရှုဟာ April 6 ရက်နေ့မှာလူစားတိခံယူတယ်လို့သူကသတ်မှတ်တယ်ဟုတ်တယ်နော်ဘာကြောင့်လဲသူတို့သုံးတဲ့ calendar ပြက်ကလေးကတခြားဖြစ်တဲ့အတွက်ကြောင့်ကျွန်တော်နဲ့မတူတာဟုတ်ပြီနော်နောက်တစ်ခု Saint Augustine ဆိုတာနာမည်ကြီးနော်အသင်းတော်ဖခင်ကြီးပါစတာကြီးပေါ့သူကနေဘာပြောတယ်လဲဆိုတော့ဒီ Diocletian ဘုရင် Roman Empire ကျွန်တော် Constantine တို့ပြီးသွားတဲ့နောက်ပိုင်းမှာ AD 312ခုနှစ်မှာပေါ်ဒီရောမရဲ့ဘုရင်ဟိုဧကရစ်မင်းကြီးဖြစ်တဲ့ Diocletian ရဲ့နှိမ့်ဆက်ညှဉ်းပန်းခြင်းအကြီးအကျယ်ရှိတယ်ရောမအားလုံးကိုအပြည့်ကျတဲ့နိုင်ငံလုံးမှာခရိယန်တွေကိုညှဉ်းဆဲဖို့အမိန့်ထုတ်တာဒီဘုရင်ပဲအရင်စခဲ့တာတော့နေရောဘုရင်ကနေစခဲ့တယ်ဒါပေမဲ့နေရောဘုရင်စတော့ရောမမြို့တော်ပတ်ဝန်းကျင်လောက်မှာပဲဖြစ်တယ်ဒါပေမဲ့ Diocletian ဘုရင်ဖြစ်တဲ့အခါမှာတော့တနိုင်ငံလုံးမှာ empire ကြီးတစ်ခုလုံးမှာဖြစ်သွားတယ်အဲ့ဒီအချိန်မှာတဲ့ Augustine ကသူကဘာတော့ရေးထားတယ်လဲဆိုတော့ Donatis လို့ခေါ်တဲ့ Donatis ဆိုတဲ့အသင်းတော်ဟာတဲ့ဒီဇင်ဘာ25မှာခရစ်မတ်ကျင်းပနေပြီဆိုတဲ့အကြောင်းသူလေ့လာတွေ့ရှိရတယ်ဆိုတာ
Saint Augustine ကိုယ်တိုင်ကမှတ်တမ်းတင်ထားတယ်အဲ့တော့ဒီမှာကြည့်လိုက် AD 300နဲ့စနစ်ဆိုတော့သူ့ရဲ့မတိုင်ခင် Constantine နော် Constantine ဘုရင်ကြီးကဒီဇင်ဘာ25လို့သတ်မှတ်လိုက်တဲ့အချိန်မှာ AD 332ဆိုတော့ AD 332မှာ300စနစ်ကိုနှုတ်လိုက်တဲ့အခါကျတော့24နှစ်တွေ့ရတယ်အဲ့တော့24 years before Constantine က25ရက်နေ့မှာခရစ်မတ်လုပ်မယ်လို့မသတ်မှတ်ခင်24နှစ်လောက်ကလေးကနေဒေါနတိဆိုတဲ့အသင်းတော်ကတိတ်ကလေးနဲ့ခရစ်မတ်ပွဲတွေကျင်းပနေတဲ့မှတ်တမ်းတွေတွေ့ရတယ်တဲ့ဆိုတော့ပြောချင်တာကကျွန်တော်တို့ရဲ့ခရစ်မတ်ဒီဘယင်ကခိုင်းလို့မဟုတ်ဘူးပုပ်ယဟမင်းခိုင်းလို့မဟုတ်ဘူးသူရဲ့နေ့ကိုတေချာတွက်ပြီးတော့ကျွန်တော်တို့လောက်တာဖြစ်တယ်ဆိုတာစိတ်ထဲမှာထားဖို့ကျွန်တော်ပြောတာနော်ဒီနေ့ထိအောင်မဟုတ်တာကျွန်တော်လုံနေထင်တယ်ခရိယန်ထဲမှာလည်းပဲတချို့အများကြီးတခါတော့ဇဝေဇဝါဖြစ်ကုန်တယ်ဟာဒုက္ခပါငါတို့အေးလေလုတ်ပြီးသားဆိုတော့သူများတို့အဖိုးဖွားလောက်ထားတယ်ဆိုတော့ငါတို့လည်းလိုက်လောက်တာပေါ့ကွာအဲ့လိုမလုပ်နဲ့အဖိုးဖွားလို့လောက်တာမဟုတ်ဘူးတေချာတွက်တာကိုဝန်ဒီမှာရှိတာသိတာနဲ့ဘယ်နည်းမွေးမယ်ဆိုတွက်လို့ရတယ်ဒါကြောင့်ခရစ်တော်မွေးတဲ့နေ့ကိုမသိမဲ့သေတဲ့နေ့ကိုကျွန်တော်သိတယ်ဟုတ်တယ်မဟုတ်လားနောက်ပြီးတော့ဘယ်လိုပြောမလဲဒီသူကိုဝန်ဆောင်တဲ့နေ့ကိုသိတဲ့အတွက်ကြောင့်မွေးတဲ့နေ့ကိုကျွန်တော်သိနိုင်တယ်ဆိုတော့အချက်ကလေးကိုလည်းမှတ်ထားပါနောက်ပိုင်းမှာ Armenian Apostolic Church ဆိုတာရှိတယ်သူတို့လည်းပဲတစ်ဖွဲ့ပဲ Armenian Apostolic Church ကကျတော့ Greek calendar ကိုသုံးတဲ့အတွက်ကြောင့်သူတို့ January 6 ရက်နေ့မှာခရစ်မတ်ပွဲကျင်းလုပ်တယ်အဲဒါကြောင့်ဘာဖြစ်လို့တချို့ခရိယန်တွေက6ရက်မှာလုပ်တယ်လဲသူတို့ကဒီ Greek calendar ကိုသုံးလို့ဖြစ်တယ် Now Orthodox Church အရှိကျွန်တော်ပြောနော် Orthodox and Coptic Church တွေက Julian calendar နော် Julian calendar ဟိုမှာကျွန်တော်ဒီ Julian calendar လို့ပြောလို့ရှိရင်ကျွန်တော် Roman ဘက်ကိုပါသွားတယ် Roman မှာ2မျိုးရှိတယ်ထားလိုက်Julian calendar အရတခင်ရှုမွေးတဲ့နေ့တွေ့ရင် January 9 ရက်သွားရောက်တယ်ကျွန်တော်တို့ပြီးမှလောက်တာမဟုတ်ဘူးဒီနေ့မှပဲသူတို့လောက်တယ်ဒါပေမဲ့သူတို့ရဲ့ calendar သူတို့ရဲ့ပြက်ကတိမှာ January 9 ရက်လို့သူတို့ရေးတယ်ကျွန်တော်တို့ကကျတော့ December 25လို့ရေးတာဒါပဲအဲ့ဒါပဲကိုရတယ်နောက်တစ်ခါကျွန်တော်တို့က Gregorian calendar ကျွန်တော်သုံးတာနော်အခုကမ္ဘာပေါ်မှာသုံးတဲ့အင်္ဂလိပ်တွေသုံးနေတယ်အခုကျွန်တော်တို့တဲ့ calendar 2020ဆိုတဲ့ဥစ္စာကြီးက Gregorian calendar လို့ခေါ်တယ်အဲ့ဒီ calendar အရဆိုရင် December 25ဖြစ်တယ်ဒါကြောင့်မလို့ချစ်တော်မိတ်ဆွေတို့ဘာဖြစ်လို့ခရိယန်တွေဟာရက်မတူရတာလဲလို့ပြောလို့ရှိရင်မတူတာကနိုင်ငံနဲ့ဆိုင်တယ်သူတို့နေတဲ့နိုင်ငံနဲ့သူတို့သုံးတဲ့ calendar နဲ့တမျိုးစီဖြစ်သွားတဲ့အတွက်ကြောင့်ဖြစ်တယ်အားလုံးကတော့နီဆန်လို့ခေါ်တဲ့ဒီ Hebrew Israel ဂျူးလူမျိုးတွေရဲ့ calendar ကိုပဲပြန်တွက်မှယူမှကိုယ့်အနေကိုတွက်ကြတယ်အဲ့ဒီမှာ January 6 ရက်နေ့ကြားတယ်လို့ရှိတယ်နော်နောက်တစ်ခါ December 25ကြားတယ်လို့ရှိတယ် January 9 ရက်နေ့ကြားတယ်လို့လည်းရှိတယ်အဲ့ဒါလိုဖြစ်တာဖြစ်တယ်ဘာကြောင့်လဲ calendar နော်ပြက်ကတိမတူလို့ဖြစ်ပါတယ်အဲ့ဒါလေးကိုအထားစေခြင်းနဲ့ကဲအခုတော့လူရင်းတို့ရှင်းလင်းတဲ့တစ်ခုစီပြောပြမယ် Origin of Christmas Eve Christmas ကိုအဓိကအဖြစ်ကျွန်တော်တို့ကနော်24မနေ့ညလို့ပေါ့ကျွန်တော်ပြရတဲ့ဥမှာကျွန်တော်တို့ခါအသားတွေဝယ်မှกินကြတယ်နော်ချက်ကြတယ်ပြုတ်ကြတယ်24ရက်ကျွန်တော်ချင်းတောင်မှာဆိုလို့ရှိရင်ကျွန်တော်ချင်းပြည်နယ်ဒီမှာမြန်မာပြည်မှာဆိုလို့ရှိရင်24ညဆိုရင်ကျွန်တော်တို့တညလုံးပေါ့နော်မန္တလေးထိုးမှပျော်ပွဲတွေလုပ်ကြတယ်နောက်တင်တွေလုပ်ကြတယ်အဲ့ဒီသဘောပါပဲနောက်ဒီမှာက Christmas tradition အကြောင်းလေးတွေပြောပြမယ်ခုကျွန်တော် Christmas tree လုပ်ထားတယ်ဘာကြောင့်လုပ်ရတယ်လဲသိကြသလားဘာကြောင့်လဲပြောပြမယ်နော် Christmas tree ဟာဘယ်သူကနေစလဲဆိုတော့ Martin Luther ကနေဖြစ်တာ Martin Luther King မဟုတ်ဘူးနော်ဒီတော်လိုင်းဒီလူမဲပါစတာနော်ဒီတော်လိုင်းသမားမဟုတ်ဘူးအလေခေတ်တုန်းက Martin Luther German ဒီပုဂ္ဂိုလ်ကနေစတာဖြစ်တယ်ဒီသိပြီအဲ့ဒါဒီမှာသူရဲ့ source တွေတခုကျွန်တော်ပြောပြမယ်သူရဲ့မတိုင်ခင်မှာလည်းပဲသူကလည်းပဲဘသူကိုယူတယ်လဲဆိုတော့ဒီ Saint Boniface ဆိုတာရှိတယ်ပါစတာကြီးပေါ့ခုခေတ်ကျွန်တော်နားလည်အောင်ပါစတာကြီး Boniface ကဂျာမနီမှာ missionary သွားတော့ကအဲ့ဒီမှာသူတို့က Thor out လို့ခေါ်တဲ့ဝတ်တချပင် Thor
Thor lo kore what the pachapin jigo Alma Nashides of Matra Kogwe Jade. A JJ Kogwero Alma this Yaji Bonifesca, this season go Piasicine, Piatangine, did not everybody's or a Mashibu. No, not the Matima Kogwes and Maluatet, Payashi is a jungle to a Piogene. Etelo Piogene to Jamulu did being to Balo Latila, the Care Pausing in the Caretua. Pau. A Gigi. The love Gide Saji to Pausan in it, take to chat, tap the net carrot, Paul and the behind it. Lay paint a young upon a lay woman at Tyler Motorcar. Say like that. I don't know, lay like that, Peter net behind. Eddie Gandhi, a paint a pin. Oh, Eddie oak tree, no? What the chapping, Gandhi, far look or it. Still be powder. Oh, till you powder, I'm a till you be powder to Jamulu, I was swept it all. The Christmas trees were due to Polaraga. The Nasori go where the deals are go, Payatakia, Cretoga, 9 dwabies, the net. Did not the Macausuari Alongo, Cretoga, 9 days with a polo towns of it all. Anima, the Paula de Tinju Pinku, swept it all. Martin Luther got to a matalite. To a matap mataka, meaning by Tumba long Christmas, low like a car. Oh, through our own German demas of Martin Luther, but I counts on Peter. Martin Luther Lotolo, ah, low at 2 Huyagani, Sabito. No, the Christmas tree, did you tongue a sinali a pillar? So German gun is sad, not to know joining the book. Okay, General to not take him, eh? Candle, Christmas candle, Christmas candle are picture that Christ is the light of the world. The king should be Loka G a lamp today. No? Loka a lamp can today to the ball in boot general candle or to the tomb. Who are the nigger COVID jamlu can Talibaro. Makovite Kamachano, Piesum Pialomana. Tima, Christmas Lodecachema, decoration little Chile de Cachero, Daliri, Twilime. Ariosaga, holy locoria, holy pinly. Holy speaks of the thorns in his crown. The king issue ye, the Uyit not to go gompo, soon a low tade, Bayeni sound it, Adio Tarapupons a minute carret, to your gown. Soon at a soup, Maturi Piang to Carasija to Lodao, 3 years for the true. Don't appear there. Nama any young Tongare, or the Machinor to Magilla, and the young lady, all red. Red is the color of Christmas that speaks the Christ's blood and death. The king should not do a takane, 2 young seeker, 2 up in general getting it, 2 up in general go, 但先生节事情呢。Eri never could you imagine a neon bango you that pity. Oh, Christmas gift. Christmas gift, general pay jar, the general payment, ma. Elaria, Benny salad the straw. General, I don't think the wise man, Magi. No? Gifts are a reminder of the gifts of the Magi. Magi is a wise man from the east. Trogo 3 years for it, low yakani sapiro, Christmas present a pillar. Naraka, Eddie Dimato, Chile, Chodoro Adima, Tomuno. Amano to show the English Piazzoni was a doubt to get through looked. Era, your lock look on yours or other Nameba. The third mu, General Mapilusian, Matinju Pinlo, Pientala. No? Ara Muribo, Tarilobo Teso, Tra, Yol Tago, Tomaraga, Carito, through Lewaka time, Matro, Swedekama, Ditro Tongue. The Wakataiha, Yol Lockpit. Era Jamulu, Kretoko, Matianine, I think an Matianine, Eddie Titago, Matemi Yipma, to look at Pite. Okay. Naraka, mistletoe. Mistletoe's radial ping, the General Masila, I the Bora General Masiva, Titi Chacharam Hobu, Todo. No? Eddie Sulegade, ancient symbol from the Roman time, it was under
mistletoe that all enmities and broken friendship were restored ရန်သူတွေပြန်လဲတင့်မြတ်တယ်အစင်မပြေတဲ့မိတ်ဆွေတွေပြန်ခင်ကြတယ်အားလုံးပြန်ပြီးတော့ငြိမ်းချမ်းရေးသဘောပေါ့နော်အဲ့ဒါကြောင့်မလို့ဒါ Christmas ရဲ့ peace သဘောကိုပေါ်ပြဖို့အတွက်အဲ့ဒါကိုသုံးတာဖြစ်တယ် Get bells oh jingle bells not jingle all the way bells are associated with ringing out of news Christ is the good news to be sure Christ is the best news of the world all time Jesus is the best news not only good news it is the best news ဖြစ်တယ်ဆိုတာခေါင်းကောင်းလေးအဖြစ်တကဘာလုံးကိုကဲတင်ချင်းကြွေးကြော်ဖို့အတွက်ကိုပြောပြတာဖြစ်တယ် Oh Christmas cards ဒါတွေကဘယ်လိုလုပ်ကြတာလဲဒီ Christmas card က1844လောက်မှာပဲပေါ်လာတာဖြစ်တယ် An English artist နော်သူနာမည် William Bobson ဆိုတဲ့ပုဂ္ဂိုလ်ကဆွဲပြီးတော့လက်ဆောင်တွေပေးရကနေနောက်ပိုင်းကျတော့တဖြည်းဖြည်းနဲ့တိုးချက်လာပြီးတော့ Christmas card ဖြစ်သွားတယ်အခုဆိုရင်နှစ်တိုင်းလိုပဲ4 billion Christmas card တွေသူတို့ရောင်းအဲ့တော့ခရိယာန်နေမဟုတ်ရင်လည်းခရိယာန်ဖြစ်မခရိယာန်ဖြစ်အကုန်လုံးတစ်ကမ္ဘာလုံးမှာစီးပွားရေးသမားအားလုံးက Christmas card အကုန်လုပ်တယ်ဟိုမှာကျွန်တော်မလေးရှားမှာဆိုကျွန်တော်စုံကိုင်ဝမ်မှာသွားကြည့်လိုက် Christmas decoration အကြီးကျယ်လို့အဲ့ဒါခရိယာန်တွေသွားမထင်နဲ့ Chinese company တွေကနေစီးပွားရေးရသူတို့လုပ်တာအရန်တော်တဲ့ဒီတရုတ်တွေထင်သေးလို့မရဘူးဟောတာမျိုးလို့ပေါ့လေဒါကြောင့်အားလုံးကလုပ်တဲ့ခါကျတော့ billion နဲ့ကိုရောင်းရတယ်တဲ့ကဲဟုတ်ပြီအခုကျွန်တော်သိပါ Santa Claus ကျွန်တော်ခရစ်ဘောကျွန်တော်တို့နား Santa Claus ကောင်းခုတချို့စောင်းတယ်လည်းရှိကြတယ်ဒီ Santa Claus ကဘယ်နေလာတယ်လဲဆိုတဲ့အကြောင်းလည်းသိဖို့လိုတယ်အခုအမေရိကန်မှာများသောအားဖြင့် Christmas ရုပ်ကိုဆွဲပါလို့ပြောလို့ရှိရင် Santa Claus ကနံပါတ်1နေရာယူသွားပြီကျွန်တော်ရင်တော့ပြောဖို့တာမှတ်မိလားပြည်နယ်တစ်ခုGeorgia မှာလားမသိဘူး Sunday school class ကန်တစ်ခုမှာSunday school မဟုတ်ဘူးကျောင်း primary ကျောင်းတစ်ခုမှာဆရာမကကလေးတွေကို Christmas ပုံ picture ပေါ့တခုခုဆွဲပါလို့အဲ့ဒီမှာကလေးမလေးတယောက်က Noah square လေးထဲမှာသူငယ်တော်ယေရှုအိတ်နေတဲ့ပုံလေးကိုသူဆွဲလိုက်တယ်အဲ့ဒါ0မှတ်မရဘူးတချို့ကတစ်ပင် Christmas tree ဆွဲတယ်အမှတ်ရတယ်အဲ့ဒီမှာကျောင်းသားတယောက်က Santa Claus ကိုတနက်ကင်ခိုင်းတယ်သူကတနက်ဝါဒဖြစ်မှာပေါ့တနက်ကြီးခါ Rambo အဲ့လိုပုံစံနဲ့ဆွဲတာအဲ့ဒါ first ရတယ်ဒါပေမဲ့ Noah square ထဲမှာသူငယ်လေးကိုအိတ်နေတဲ့ပုံကတော့ပယ်ချန်ရတယ်မှတ်မရဘူးဒါတနည်းအားဖြင့်ကျွန်တော်ခရိယန်တွေနော်ကျွန်တော်ရဲ့ဒီလေထုံးစံဖြစ်တဲ့ဒီ Christmas Day ခရိယန်ယူဆတယ်ကျောင်းမှာခြေဖြတ်နေတာပေါ့နော်ဒီကလေးတွေစိတ်ထဲမှာနွားရုပ်ခွက်ကလေးထဲမှာယေရှုသားဒါမှားတယ်ဒါ Christmas မဟုတ် Christmas ဆိုတာ Santa Claus ပြမယ်တနက်ကင်ထားရတယ်တစ်ပင်ရတယ်ဘာတစ်ပင်ပဲဆွဲ Christmas ဒါပေမဲ့နွားဆွဲပါလာရင် no ကလေးငယ်ပါလာရင် no ဒါကျွန်တော်တို့သားသမီးတွေကို brain wash တို့အဲ့လိုလုပ်နေကြတယ်ဒါထားလိုက်ပါတော့ကဲ Santa Claus ဘယ်လိုဖြစ်လာတယ်လဲဆိုတာကျွန်တော်သိတယ်အဲ့တော့ Santa Claus ဆိုတာကအမှန်တော့ Dutch စကားဖြစ်တယ် Santa Claus ဆိုတာတကယ်တော့အင်္ဂလိပ်လို Saint Nicholas နော် Nicholas လို့ခေါ်တဲ့ဘာသာရေးခေါင်းဆောင်ကြီးနော် Pastor ကြီးပေါ့ Pastor သူတော်စင် Nicholas ဆိုတဲ့ပုဂ္ဂိုလ်ကိုနာမည်ကနေဆွဲပြီးတော့အဲ့ဒီ Nicholas ကနေ Santa Claus ဖြစ်သွားတယ် Saint ကိုသူက Santa လို့ခေါ်တယ် Nicholas ကို Claus လို့သူခေါ်တယ်အဲ့တော့ Santa Claus ကနေကြာလာတော့ Santa Claus ဆိုစကားလုံးနာမည်လေးနဲ့ပြောင်းသွားတာဖြစ်တယ်ဒါဘုသူတာကျွန်တော်သိဖို့ကဲဘာကြောင့်လဲဖြစ်ရတယ်လဲ
အဲ့ဒီ Saint Nicholas ကဘယ်သူလဲဆိုလို့ရှိရင် तू က bishop တယောက်ဖြစ်တယ်နောက်မှာ first century AD 400ပတ်ဝန်းကျင်မှာရှိတယ်သူဘယ်မှာနေလဲ Asia Minor လို့ခေါ်တဲ့ Turkey နော် Myra လို့ Turkey နိုင်ငံ Myra လို့ခေါ်တဲ့မြို့မှာရှိတဲ့ bishop ကြီးမှာဂိုင်းအုပ်ကြီးဂိုင်းချုပ်ကြီးဖြစ်တဲ့ Nicholas ဖြစ်တယ်သူကအရန်ချမ်းသာတယ်သူရဲ့မိဘတွေအရန်ချမ်းသာတယ်နောက်သူမလည်းသူမပြရတဲ့ဆုံးတဲ့ခါကျအမွေတွေထားခဲ့တာဘလို့မှတုံးလို့မကုန်အောင်ကိုချမ်းသာတယ်အဲ့တော့ဒီဆရာကြီးကဆင်းရဲတဲ့လူတိုင်းကိုအရန်ကူညီတယ်အဲ့တော့တခုစိတ်ဝင်စားစရာကောင်းတာအဲ့တော့ကူညီရာကနေအဲ့ဒါသူက sorry အဲ့ဒါလူတွေကိုလိုက်ကူညီတယ်ဥပမာသူ့ရဲ့အသင်းတော်ထဲမှာအကျွေးပြပြီးတော့နော်အကျွေးကြောင့်မလို့အဖမ်းခံရမယ်ကြုံဖြစ်နေရောင်းရမယ်ဆိုရင် तू အကောင်လုံးရွေးပလိုက်တယ်အကျွေးရှိတဲ့လူအကောင်လုံး तू အကျွေးရှင်းပေးတယ်သူ့အသင်းတော်မှာရှိတဲ့တင်းသူတင်းသားတွေရောဘလောက်ပျော်စရာကောင်းမလားဘာအကျွေးမှမရှိဘူးစင်ပြေးနေတယ်နောက်တစ်ခါကျွန်တော်တို့ကအဲ့ဒီကနေစပ်ပါ Santa Claus ကိုသူ့ရဲ့ပေါ်လာတာပေါ့နော်နောက်တစ်ခါဒီကျွန်တော်တို့ Christmas မှာ decoration လုပ်တဲ့ခါမှာဒီခြေကလေးတွေ့လိမ့်မယ်ခြေတော့မပေါ့ဒါဟွာပါဖနက်ပါဖနက်အရှိနော် shoes အရှိပေါ့အဲ့ဒါဘယ်လိုပေါ်လာဆိုတော့ပြောပြမယ်အဲ့ဒီ Saint Nicholas ရဲ့အသင်းတော်မှာလူကြီးတယောက်မှာသမီး3ယောက်ရှိတယ်အရန်စင်ရဲတော့သူတို့ကဒီအင်္ဂလိပ်တွေလည်းအောင်စရာကောင်းတယ်နော်မင်္ဂလာဆောင်ရင်မြို့သမီးသူတို့သမီးဘက်ကပေးရတယ်ဒေါ်ရီလို့သူတို့ခေါ်လေနော်ကျွန်တော်တို့ချင်းနေကြတော့အမျိုးသားဘက်ကပေးရတယ်နော်သူတို့ကမြို့သမီးဘက်ကပေးရတယ်အဲ့တော့ဒီအင်္ဂလိပ်တွေလည်းပဲဒီလိုပဲအမေရိကန်မှာကျွန်တော်တငယ်ချင်းတွေတို့လက်ထပ်တဲ့ခါကျွန်တော်မင်္ဂလိပ်ရပေးရတယ်ကဲထားလိုက်သူသမီး3ယောက်ရှိတယ်ဆင်းရဲတော့သူသမီးတွေမှာရေးစားရှိတယ်အိမ်တော်ပြုတ်ခြင်းပင်မဲ့ပြုတ်လို့မရဘူးဘာလို့လဲဆိုတော့သူကမင်္ဂလာဖိုးပေးဖို့မရှိဘူးသူ့အဖေမှာမရှိတော့သမီးတွေဟာဘယ်လိုမှယောက်ျားယူလို့မရဖြစ်တယ်ဒီเจ้าကိုသိတဲ့အခါမှာ Saint Nicholas ကမနေနိုင်ဘူးအဲ့ဒါကြောင့်အဲ့ဒီသမီး3ယောက်ရှိတဲ့အိမ်မှာသူသွားပြီးတော့ညအချိန်မှာအိမ်ပေါ်ကိုတက်ပြီးတော့အိမ်ထဲမှာတော့ပိတ်ထားတာဟုတ်ဆိုတော့အိမ်ထဲမှာအဲ့ဒီသူတို့မိကိုသူတို့မီးရှိတယ်နော်မိကိုထွက်တဲ့ပေါက်ကလေးရှိမိကိုတိုင်အဲ့ဒီမိကိုတိုင်ကနေရွှေထုတ်ကလေးအဝတ်ကလေးနဲ့ထုတ်မှရွှေပေါ့နော်အဲ့ဒါလေးကိုချပေးလိုက်တယ်ချပေးလိုက်တယ်အဲ့ဒီမှာဘာဖြစ်တယ်ဆိုတော့အဲ့ဒီနေ့မှာသူတို့ကဒီဇင်ဘာဆိုတော့ snow တွေရမ်းများတဲ့ခါသူတို့ shoes အရှိကြီးတွေပေါ့နော်ဒီဥစ္စာကိုနေပူလှမ်းဖို့လည်းမရတဲ့ခါကျတော့အဲ့မီးပုံမှာနားမှာသူတို့အဲ့လိုပဲချိတ်ထားတာဒါမျိုးလို့ပေါ့ချိတ်ထားပြီးတော့နေမီးအရှိန်နဲ့ခြောက်သွားအောင်ပေါ့သူလှမ်းထားတာရှိတယ်ခြောက်လိုက်တဲ့ဥစ္စာလေးကကရတော်တော်နဲ့သွားပြီးမှတခါတည်းအဲ့ဒီခြေအိတ်ထဲအဲ့ဒီဖက်နှက်ထဲမှာသွားပြီးမှဝင်တယ်နောက်တော့မသိဘူးနောက်တစ်ခါဖက်နှက်စီးပေါ်လာတဲ့ခါကျဒီမှာထုတ်ကလေးရှိပါလားထုတ်ကလေးကြည့်လိုက်တော့ရွှေတွေဖြစ်နေအထဲမှာရေးထားတယ်သမီးကြီးရဲ့ဒေါ်ရီအတွဲဟာဟုတ်ပြီဆိုတော့အရင်ကတော့သူသမီးကြီးယောက်ျားယူလို့ရသွားပြီနောက်တစ်ယောက်လည်းရောက်တယ်လေအဲ့ဒါလိုပဲကြာလာပြန်တယ်တတိယအထီအောင်သူကအဲ့ဒီဥစ္စာလေးကိုတစ်ခုပြီးတစ်ခုကြာလာတယ်တဲ့အဲ့ဒါကြောင့်မလို့ Christmas နေ့မှာဒီဖနက်ပုံစံလေးတော့ shoes ပုံစံလေးပေါ့နော်ဘယ်လိုခေါ်လဲမသိဘူးဒီဥစ္စာအဲ့ဒါနာမည်ရှိလား stocking လားအဲ့ဒါပေါ့ဒီဥစ္စာလေးကျွန်တော်တို့ Christmas decoration မှာပါလာရတဲ့အကြောင်းရင်းက Saint Nicholas ကပေးလိုက်တဲ့ရွှေလေးကအဲ့ထဲမှာသွားကြရကနေဒါလည်းပဲ Christmas မှတ်တမ်းထဲမှာပါသွားတယ်ကဲဒီနေ့အတွက်ဘုဒ္ဓတာပြောစရာတော့ဒါပဲကျန်တဲ့ဥစ္စာကတော့ဒီမှာကျွန်တော်တို့ကြည့်လိုက်တဲ့ခါကျတော့ပတ်ထားတာရှိတယ်နော်ဒီပတ်ထားတဲ့ဥစ္စာလေးကတခြားမဟုတ်ဘူးသခင်ယေရှုကိုသူတို့ဟေရုဒ်ကတတ်တော်မယ်ဆိုတဲ့ကြောင့်မလို့ထွက်ပြေးပါလို့အီဂျစ်ကိုထွက်ပြေးတဲ့ချိန်မှာနောက်ကနေစစ်သားတွေကိုလိုက်ခိုင်းတယ်တဲ့ဒါဒန်ဒါကြီးပေါ့နော်နောက်ကနေဒါ is a legend ဒန်ဒါကြီးအနေနဲ့သူထွက်ပြေးတဲ့ချိန်မှာစစ်သားတွေကလိုက်တယ်ဆိုတော့မောပါပြီးတော့အုတ်ကူတစ်ခုမှသွားနားလိုက်တယ်
အဲ့ဒီအုတ်ကိုတစ်ခုမှသူတို့ဝင်ပြီးတာနဲ့တပြိုင်နက်ပင့်ကိုတကောင်ကလာပြီးမှပင့်ကိုနော်လာပြီးမှတခါတည်းသူ့ရဲ့ပိုက်ကွန်လေးတွေကိုသူကလှုပ်ပေးလိုက်တယ်ပင့်ကိုမြင့်လေးတွေပေါ့နော်လှုပ်ပေးလိုက်တဲ့ခါကျတော့သူတို့နှွေးသွားအောင်ပေါ့အမှန်တော့ဒီပင့်ကိုရဲ့ရည်ရွယ်ချက်ကကလေးနှွေးသွားအောင်တငွေတော်ယေရှုနှွေးအောင်ဆိုပြီးမှလေပဝင်အောင်သူကလှုပ်လိုက်တာပဲဒါပေမဲ့မကြာခင်မှာတငွေတော်ယေရှုကိုတတ်ဖို့လိုက်လာတဲ့စစ်သားတွေကအဲ့ဒီဘက်ကိုထွက်လာတဲ့ခါကျတော့စစ်သားတယောက်ကဒီအုပ်ကိုထဲမှာရှိမယ်တင်တယ်တွားကြည့်ရအောင်လို့ပြောတော့သူစစ်ဘဝလှမ်းကြည့်လိုက်ဟဲ့ရဲပါတွားမနေနဲ့အလကားမောပဲဘာဖြစ်လို့လဲဟိုမှာကြည့်လေပင့်ကိုမြင်အသက်ဆက်တကယ်လို့လူကိုဝင်လို့ရှိရင်ဒီပင့်ကိုမြင်သူကဖြတ်သွားမှာအခုကဒီပင့်ကိုမြင်လုံးဝမပြည့်စည်တဲ့အတွက်ကြောင့်ဘယ်သူမှအထဲမှာမဝင်ဘူးအဲ့တော့တွားကြည့်နေတကယ်ဆက်သွားမယ်ဆိုမှလွတ်သွားတယ်တဲ့အဲ့ဒါကြောင့်မလို့ဒီပေါ်မှာဒီပင့်ကိုမြင်သဘောနဲ့ဒီဥစ္စာနစ်တယ်လားအဲ့ဒါလေးကိုသူတို့လှုပ်ထားတာဖြစ်တယ်ကဲဒါတော့ကျွန်တော်တို့ခရစ်စမတ်ရဲ့ဘုရုဒုတာပေါ့နော်ကဲအားလုံးကျေးဇူးတင်တယ်ဖျားရှင်ကောင်းကြီးပေးပါစေအာမင်Sometimes it seems like I'm coming under. This walking up to feel lonely. No matter what, until this race is won, I will stand my ground. Where you can be found, I will stand.